ရေခေါ်ကြပါ တတိပဌံ 4 ပါးမြတ်တရား တတိပဌံ 4 ပါးဘာတွေတော့ กายानुปัตตนะ တတိပဌံ เวทนานุปัตตนะ တတိပဌံ စေတ္တနုပัตနာ တတိပဌံ ဓမ္မနုပัตနာ တတိပဌံ တတိပဌံ ဆိုတာ ဘာအဓိပ္ပာယ် ရှိတော့ မကြားရဘူး တတိပဌံဆိုတာတတိဥစည်းသောစိတ်ဖြင့်စူးစူးဆိုက်ဆိုက်ရှုခြင်းဒီလိုမဟုတ်လားတတိပဌံဆိုတာဘာလဲတတိဥစည်းသောစိတ်ဖြင့်စူးစူးဆိုက်ဆိုက်ရှုခြင်းဟုတ်ပြီလားတတိပဌံဆိုတာဘာလဲ တတိဥစည်းသောစိတ်ဖြင့်စူးစူးဆိုက်ဆိုက်ရှုခြင်းဘာကိုရှုတာလဲယုတ်ကိုရှုတာနာမ်ကိုရှုတာနာမ်ဆိုတာစိတ်ဟုတ်တယ်မလားယုတ်မှာထင်းထင်းရှားရှားဖြစ်ပေါ်နေတဲ့သဘောတွေကိုစူးစူးဆိုက်ဆိုက်ရှုတယ်တတိပဌံ စိတ်နာမထင်းထင်းရှားရှားဖြစ်ပေါ်နေတဲ့သဘောတွေကိုစူးစူးဆိုက်ဆိုက်ရှုတယ်တတိပဌံဟုတ်ပြီလားယုံနံတို့၌ဖြစ်နေရှိနေတဲ့သဘောတွေကိုတတိဥစည်းသောစိတ်ဖြင့်စူးစူးဆိုက်ဆိုက်ရှုတာကိုတတိပဌံဟုတ်ကလားရှုတော့ဘယ်လိုရှုရမလဲ ရှိတာကိုရှိတဲ့အတိုင်းပဲရှုဖြစ်နေတာကိုဖြစ်နေတဲ့အတိုင်းပဲရှုဟုတ်သလားအဲ့ဒါဘူတံဘူတတောပတ္တတိလို့ဘုရားဟောတာဘူတံရှိနေဖြစ်နေတဲ့သဘောကိုဘူတတောရှိနေဖြစ်နေတဲ့အတိုင်းပတ္တတိရှုတိဤဘယ်လိုရှုရတဲ့တော့ ရှိနေဖြစ်နေတဲ့သဘောကိုရှိနေဖြစ်နေတဲ့အတိုင်းရှုတာနားနေရင်နားတယ်လို့ရှုတာကျင်းနေရင်ကျင်းတယ်လို့ရှုတာလှုပ်နေရင်လှုပ်တယ်လို့ရှုတာရိမ့်နေရင်ရိမ့်တယ်လို့ရှုတာပြင်းနေရင်ပျောနေရင်စိတ်ပြတ်နေရင်စိတ်မချမ်းသာရင်စိတ်ချမ်းသာနေရင် အစာရှိသည်ဖြင့်စိတ်လွင့်နေရင်စဉ်းစားနေရင်စိတ်ကူးနေရင်စိတ်ထဲမှာတစုံတရာမြင်နေရင်ဟုတ်ပြီလားအဲဒါလို့ဖြစ်တာဖြစ်နေတဲ့အတိုင်းရှိတာရှိနေတဲ့အတိုင်းတတိဥစည်းသောစိတ်ဖြင့်စူးစူးဆိုက်ဆိုက်ရှုတာကိုဘာခေါ်လဲတတိပဌံ ရှုတော့ဘာအကျိုးရရှုတော့ရှုမှတ်မှုဆက်ဆံမိရင်တည်ငြိမ်တဲ့တမာရီဖြစ်လာတယ်တည်ငြိမ်တဲ့တမာရီဖြစ်လာရင်ယုံနံသဘောအမှန်တိုင်းသိတဲ့အသည့်ဖြစ်ပေါ်တယ်ဟုတ်ကဲ့လားဘာကိုအမှန်တိုင်းသိတာလဲ ယုတ်တဘာဝကိုအမှန်တိုင်းသိတဲ့အသည့်စိတ်နိုင်ရဲ့တဘာဝကိုအမှန်တိုင်းသိတဲ့အသည့်ဖြစ်တယ်အမှန်တိုင်းသိတယ်ဆိုတာသူ့တဘာဝအရှိတိုင်းသိတာကိုအမှန်တိုင်းသိတယ်ခေါ်တယ်ရှိတာကတစ်မျိုးသိတာကတစ်ဖုံဆိုရင်အမှန်တိုင်းသိတာမဟုတ်ဘူး
ဥပမာခန္ဓာကိုယ်တဏှာရာကရာနေရင်ဟောဒါဖြင့်ရာနေတဲ့သဘောပဲမခံစားတဲ့သဘောပဲလို့သိရင်မှန်သလားမှားသလားသိကြလားအဲ့ဒါငါရာနေတယ်ရာနေတဲ့ငါရှိတယ်လို့သိရင်တော့ရာရာဟာငါဟုတ်သလားလူလားယောက်ျားလားမိန်းမလားဒါဖြင့်ပါလေအဲမခံစားတဲ့သဘောပဲအဲ့ဒီမခံစားတဲ့ရာနေတဲ့သဘောပဲလို့သိရင်အမှန်သီလားအမှားသီလားအဲ့ဒါကိုဝိပဿနာဉာဏ်လို့ခေါ်တာသူတဘာဝအတိုင်းအမှန်အတိုင်းသိတာကိုဝိပဿနာဉာဏ်လို့ခေါ်တာအဲ့ဒီရာတာကိုရာတယ်ရာတယ်လို့ရှုသိနေလို့စူးစွဆိုင်ဆိုင်ရှုရင်းကရာတာပျောက်သွားတဲ့ခါကျတော့ဩရာတာပျောက်သွားတကူလို့သိရင်အမှန်အတိုင်းသိတာလားအမှားသိတာလားအဲ့ဒီကမှတစ်ဆင့်ကပြောက်သွားတဲ့အတွက်ဩမမြဲပဲကိုလို့သိတာကဩဟုတ်ပြီလားအဲ့လိုအမှန်တိုင်းသိတာကိုဘာခေါ်လဲဝိပဿနာဉာဏ်ဟုတ်ကဲ့လားရုပ်မှဖြစ်နေတဲ့သဘောဖြစ်နေတဲ့အတိုင်းအမှန်တိုင်းသိတာဝိပဿနာဉာဏ်စိတ်နာမှဖြစ်နေတဲ့သဘောဖြစ်နေတဲ့အတိုင်းအမှန်တိုင်းသိတာဝိပဿနာဉာဏ်အဲ့လိုရာနေတဲ့မခန္ဓာတဲ့သဘောပါလားနားနေတဲ့မခန္ဓာတဲ့သဘောပါလားကြိုက်နေတဲ့မခန္ဓာတဲ့သဘောပါလားလို့အဲ့လိုသိတဲ့အချိန်မှာရာနေတဲ့ငါဆိုရာကြီးရှိတယ်လို့သိသလားမသိဘူးလားအဲ့တော့ရာနေတဲ့ငါရာနေတဲ့လူဆိုတဲ့အသည့်အဲ့ဒီအချိန်မှာပျောက်သလားရှိသလားပြောက်တာဟာဘာကြောင့်ပြောက်တာလဲရာနေတဲ့ငါရာနေတဲ့ပုဂ္ဂိုလ်သတ္တဝါရှိတယ်လို့ဆိုတဲ့အယူအဆပျောက်သွားတာဘာကြောင့်ပျောက်တာလဲသိလို့ပျောက်တာဟုတ်လားဘယ်လိုသိလို့ပျောက်တာလဲအမှန်တိုင်းသဘာဝအတိုင်းသိလို့ပျောက်တာအဲ့ဒါအရေးကြီးတယ်ဘာကြောင့်အခုနပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အသည့်မှာပျောက်သွားတာလေအမှန်တိုင်းသဘာဝအတိုင်းသိလို့ပျောက်တာဟုတ်တယ်မဟုတ်လားအဲ့တော့အမှန်တိုင်းသဘာဝအတိုင်းရာနေတဲ့မခံစားတဲ့သဘောမျှပဲလို့သိတော့အဲ့ဒီရာတဲ့သဘောမခံစားတဲ့သဘောနဲ့ပတ်သက်လို့စိတ်ထဲမှာစိတ်မကောင်းခြင်းစိတ်ဆိုးခြင်းစိတ်ပြက်ခြင်းဖြစ်ပါဦးမလားဒီလိုမဟုတ်ပဲနဲ့မလေးငါနဲ့နော်ရလိုက်တာဟဲ့ဒီရတာကလည်းဘလောက်မှပြောင်းမလဲနဲ့ငါရတယ်လို့သိရင်စိတ်ထဲမှာစိတ်မချမ်းသာခြင်းစိတ်မကောင်းခြင်းမနှစ်မြိုခြင်းဒီသဘောဖြစ်မလာဘူးလားအဲ့ဒီသဘောကကိလေသာခေါ်တာပေါ့မနှစ်မြိုခြင်းစိတ်ဆိုးခြင်းစိတ်မကောင်းခြင်းဆိုတာဒေါသပဲဟုတ်လားအဲ့ဒီဒေါသကိလေသာဟာငါရာနေတယ်လို့သိလို့ဖြစ်တာလားဒါမှမဟုတ်ရာနေတဲ့သဘာဝမျှပဲလို့သိလို့ဖြစ်တာလားဟုတ်လားငါရာနေတယ်လို့သိလို့ဖြစ်တာတကယ်လို့သာဩဒါဖြင့်မခန္ဓာတဲ့ရာနေတဲ့သဘောမျှပါလားလို့သိရင်တော့ခဏဒေါသဖြစ်ပါမလားအဲ့ဒီဒေါသကိလေသာခေါ်တယ်မဟုတ်လားဒီတော့ကိလေသာဟာငါပုဂ္ဂိုလ်သတ္တဝါဆိုတဲ့အယူအဆရှိရင်ကိလေသာဖြစ်ပေါ်တယ်ဟုတ်တယ်မဟုတ်လားငါပုဂ္ဂိုလ်သတ္တဝါဆိုတဲ့အယူအဆမရှိရင်ကိလေသာမဖြစ်ဘူးဩဒါသဘာဝမျှပဲဖြစ်ပြီးပြတ်သွားတဲ့သဘောပဲဩမမြဲတဲ့သဘောပဲအဲ့လိုအမှန်တိုင်းသဘာဝကိုသိရင်ဒေါသဖြစ်သလားလောဘကိုဖြစ်သလားအဲ့တော့ကိလေသာဖြစ်ခြင်းရဲ့အကြောင်းဟာဘယ်ဟာလဲ
ငါပုဂ္ဂိုလ်တ attva ရှိတယ်ဆိုတဲ့အယူမှားဟုတ်ကလားကိလေသာဖြစ်ခြင်းရဲ့အကြောင်းကဘာလဲဖြစ်ခြင်းရဲ့အကြောင်းဟုတ်တယ်မလားဥပမာဇင်းညာလျှောက်တော့ကြွားခြင်းနဲ့ကြွားတယ်လှမ်းတယ်ချတယ်ထိတယ်ရှုနေတယ်ပထမရှုစားမှာတော့စိတ်ကမတည်ငြိမ်နေတော့တော်ကြာထွက်သွားလိုက်ဟိုတကြာဟိုစဉ်းစားလိုက်ဒီစဉ်းစားလိုက်ပြန်ပြီးကြွတယ်လှမ်းတယ်ချတယ်ရှုလိုက်အဲ့ဒါလေရှုနေတော့အခါမှာတော့ငါနဲ့တော့ဇင်းညာရှောက်ရတော့မကောင်းလိုက်တာကြွတာနဲ့ကြွတယ်လို့မှတ်တဲ့စိတ်ကလည်းမတည့်ဘူးလှမ်းတာနဲ့လှမ်းတယ်ဆိုမှတ်တဲ့စိတ်ကလည်းမတည့်ဘူးမတည့်တဲ့အပြင်စိတ်ကဟိုထွက်ဒီထွက်ထွက်နေတယ်အဲ့ဒီခါကျတော့ငါနဲ့တော့ဇင်းညာရှောက်ရမကောင်းလိုက်တာထိုင်မှထမရဲ့ငါနဲ့တော့ဇင်းညာရှောက်ရတာမကောင်းလိုက်တာဆိုတာဟာစိတ်ပြက်နေတာလားစိတ်ပျော်နေတာလားအဲ့ဒါဒေါသပဲခေါ်တော့မလားအဲ့ဒီဒေါသဟာဇင်းညာရှောက်ခိုက်မှငါဇင်းညာရှောက်နေတယ်အဲ့ဒါလို့ယူဆလို့ဖြစ်တာမဟုတ်လားဒီလိုမဟုတ်ဘဲနဲ့ကြွားခြင်းနဲ့ကြွားတယ်လှမ်းတယ်ချတယ်ထိတယ်ကြွားခြင်းနဲ့ကြွားတယ်လှမ်းတယ်ချတယ်ထိတယ်လို့ရှုလို့ရှုတိုင်းရှုတိုင်းကြွားတာလေးပေါ်စိတ်ကလေးကကပ်ပြီးတည်တယ်လှမ်းတာလေးပေါ်စိတ်ကလေးကကပ်ပြီးတည်တယ်ချတာလေးပေါ်စိတ်ကလေးကကပ်ပြီးတည်တယ်ထိတာပေါ်စိတ်ကလေးကကပ်ပြီးတည်တယ်အဲ့ဒါလို့စိတ်ဟာရှုဟာရှုရသဘောပေါ်မှာကပ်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 တည်သွားရင်ငါဇင်းညာလျှောက်တယ်လို့မသိတော့ဘဲနဲ့ယူရနေတဲ့သဘောတွေပါပဲလားလို့သိလာကြွတယ်ဆိုတော့လေယူရတဲ့သဘောပဲသိတယ်လှမ်းတယ်ဆိုတော့လေယူရတဲ့သဘောပဲသိတယ်ချတယ်ဆိုတော့လေအောက်ပဲယူရသွားတဲ့သဘောပဲသိတယ်ထိတယ်ဆိုတော့သဘောတော်တော်လေးပဲထိတဲ့သဘောပဲသိတယ်ခြေရောပုံတရဏတောင်းတခါတရံမတွေ့ရတော့အဲ့ဒီကြွရွေသဘောလှမ်းရွေသဘောခြားရွေသဘောထီသဘောဒီသဘောပဲသိရတော့အဲ့ဒီယွင့်နေတဲ့သဘောကိုငါလို့ယူဆသလားမယူဆဘူးပုဂ္ဂိုလ်တ attva လို့ကယူဆသလားသိတာကိုကယွင့်နေတဲ့သဘောလို့သိတာမလားအဲ့လိုသိတာမှန်သလားမှားသလားဘာကြောင့်မှန်တော့ရွေတာကိုရွေတယ်လို့သိလို့မှန်တာပေါ့မဟုတ်လားသူ့သဘာဝအတိုင်းသိလို့မှန်နေဒီတော့အဲ့ဒါလို့ရှူရင်းရှူရင်းနဲ့ရှူစိမ့်နဲ့အရှိကံအာယုံနဲ့ကပ်မိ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 ပြီးတော့ရွေရွေသွားတဲ့သဘောပါလားထိနေတဲ့သဘောပါလားလို့ဒီလောက်ကလေးသိနေတဲ့အချိန်မှာငါစဉ်ညာရှောင်နေတယ်ဆိုတဲ့အယူအဆရှိသလားမရှိဘူးလားမရှိတော့အဲ့ဒီအချိန်မှာမလေးဇင်းညာလျှောက်လို့ကောင်းလိုက်တာဟဲ့အင်းဇင်းညာလျှောက်လို့လည်းမကောင်းပါဘူးဆိုတော့အဲ့ဒီသဘောတွေစိတ်ထဲဖြစ်သလားဇင်းညာလျှောက်လို့ကောင်းလိုက်တာဆိုတာကသဘောကြတာသဘောကြတော့လောဘဟုတ်ကဲ့လားအင်းကောင်းလျှောက်ရတယ်လည်းကောင်းလည်းမကောင်းဘူးလို့အဲ့လိုဖြစ်တော့ဒေါသအဲ့လောဘဒေါသကိလေသာဟာရွေးနေတဲ့သဘောတွေမျှပါလားလို့သိလို့ဖြစ်တာလားသို့မဟုတ်ငါဇင်းညာလျှောက်နေတယ်ဇင်းညာလျှောက်နေတယ်ငါရှိတယ်လို့ယူဆလို့ဖြစ်တာလားဟုတ်ကဲ့လားအဲ့ဒါကြောင့်ဖြစ်တာအဲဒီကိလေသာဟာငါပုဂ္ဂိုလ်တ attva ဆိုတဲ့အယူအဆဖြစ်ရင်လောဘကိလေသာလည်းဖြစ်နိုင်တယ်ဒေါသကိလေသာလည်းဖြစ်နိုင်တယ်တခြားကိလေသာတွေလည်းဖြစ်နိုင်တယ်ဟုတ်တယ်မလားအဲ့ဒီငါပုဂ္ဂိုလ်တ attva ဆိုတဲ့အယူဆမရှိဘဲနဲ့ရွေးနေတဲ့သဘောမျှပါလားပူနေတဲ့သဘောမျှပါလားမခံစားတဲ့သဘောမျှပါလားလို့အဲ့ဒါလို့အမှန်တိုင်းသိနေရင်ဖြင့်ခုနကိလေသာဖြစ်မလားမဖြစ်ဘူးလားသိကြတယ်နော်အဲ့ဒါလို့သိတာဟာရှုလို့သိတာမဟုတ်လား
ရှုလို့သိတယ်သိတဲ့အတွေ့ပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတိမှားအမြင်မှားပျောက်သွားတယ်အဲ့ဒါကိုပဲသက်ကာယဒိဋ္ဌိအတ္တဒိဋ္ဌိကွာတယ်လို့ခေါ်တယ်ပုဂ္ဂိုလ်ပဲသတ္တဝါပဲငါပဲလို့အဲ့လိုအတိမှားနေတာကိုသက်ကာယဒိဋ္ဌိအတ္တဒိဋ္ဌိခေါ်တယ်ဟုတ်ကဲ့လားအဲ့ဒါအမှန်အတိုင်းသိလို့ဒီပုဂ္ဂိုလ်တ attva အတိမအမြင်မှဖြစ်တာလားအမှန်အတိုင်းမသိလို့ဖြစ်တာလားဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီပုဂ္ဂိုလ်တ attva ငါဆိုတဲ့အတိမအမြင်မှတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိပယ်ရှားနိုင်မှုရာအတွေ့အတိမှန်မှုလိုသလားအတိမှားမှုလိုသလားဟုတ်တယ်မလားအဒါသဘာဝတရားပဲဒါပြီးဖြစ်ဖြစ်ဖြစ်ပြီးပြည့်နေတဲ့သဘောပဲဒါဖြင့်အေးသဘာဝသက်သက်ပဲဒါဖြင့်ရွေးရှားလှုပ်ရှားသဘာဝသက်သက်ပဲလို့သူ့သဘာဝအတိုင်းအမှန်အတိုင်းသိဖို့လိုတယ်အဲ့ဒါလို့အမှန်အတိုင်းသိခြင်းရင်ဘာလို့ရမလို့ရှုရမယ်ဟုတ်ကဲ့လားဘာကိုရှုရမလဲယောကိုရှုရမယ်နာမ်ကိုရှုရမယ်ဘလို့ရှုရမလဲရှိနေဖြစ်နေတဲ့အတိုင်းရှုရမယ်ဟုတ်ကဲ့လားမြတ်စွာဘုရားဟောတဲ့စကားလေးတစ်ခွန်းကိုပြောပြမလို့သေချာနားစိုက်ထောင်ကြည့်စကားလေးလို့ဆိုပေမဲ့လို့ယောဂီတွေသိပြီအတွေးခေါင်သွားမှဆိုလို့မှုစကားလေးလို့ပြောတာအမှန်တော့ဒီစကားတစ်လုံးဟာသက္ကာယဒိဋ္ဌိပြုတ်စေကိလေသာငြိမ့်စေဆင်းရဲငြိမ့်စေတဲ့စကားတစ်လုံးပဲအဲဒါကြောင့်တကယ်တော့စကားလေးတစ်လုံးမဟုတ်ဘူးစကားလေးတစ်ခွန်းမဟုတ်ဘူးပါတော့စကားကြီးတစ်ခွန်းနော်နားထောင်ကြည့်နာထောင်ပြီလားသိကြလားနားများလှဲထားသေးသလားလဲအောင်နော်နားဘယ်လိုလှဲမနှုံးတုံးလုံးလှဲလိုက်ရင်နားလဲမသွားဘူးလားဟုတ်ကဲ့လားတတိယဝိယဩမတ်တော်တရှမာနောဝမတ်တကေတက္ကရာဒိဋ္ဌိပဟာနာယသတ္တောဘိက္ခုပရိပစေတတိယဝိယဩမတ်တော်တရှမာနောဝမတ်တကေတက္ကရာဒိဋ္ဌိပဟာနာယသတ္တောဘိက္ခုပရိပစေနားလည်တယ်မဟုတ်လားဟမ်အော်ဒီလောက်ရှင်းရှင်းလေးကိုဘာမှဒီထက်အရှုပ်ထွေးမှာပါဘူးရှင်းလို့ကိုင်နာမလဲရင်တစ်ခါပြန်ရွတ်လိုက်အောင်မယ်တတိယဝိယဩမတ်သောတရှမာနောဝမတ်တကေတက္ကရာဒိဋ္ဌိပဟာနာယသတ္တောဘိက္ခုပရိပစေကိုင်လဲပြီလားဩဖြင်းလိုက်တာနော်ရှင်းလိုက်တာညံ့လိုက်တာချမ်းမြေယောဂီမမဟုတ်ပဲပဲကိုင်းနာထောင်သက္ကာယဒိဋ္ဌိပဟာနာယပုဂ္ဂိုလ်တ attva ငါဆိုတဲ့အယူမှားသက္ကာယဒိဋ္ဌိကိုပယ်ဖို့ရာဘာကိုပယ်ဖို့ရတော့ဟုတ်ကဲ့လားတက္ကရာဒိဋ္ဌိပဟာနာယပုဂ္ဂိုလ်တ attva ငါဆိုရက်အယူမှားတက္ကရာဒိဋ္ဌိကိုပယ်ဖို့ရာတတိယဝိယဩမတ်ထောလှံကြီးနဲ့အထက်ကနေအောက်ဆိုင်ချပြီးတော့အထိုးခံရသူကဲ့သို့၎င်းဒရှမနောဝမတ်တကေခေါင်းမှာမိလောင်တဲ့ပုဂ္ဂိုလ်ကဲ့သို့၎င်းဘိက္ခုယဟန်သည်ဝါဘိက္ခုသန္ဓရာဘေးကိုကြောက်တဲ့ယောဂီသည်သတော်အမြဲမပြတတိကရှုမှတ်လျက်ပရိပစေကျင့်ကြံကြိုးကုပ်အားထုတ်ရ၏ပါဠိတစ်ကျော်မြန်မာတစ်ကျော်ပဲပြန်လဲအောင်မယ်
ပြန်ပြီးတော့ပြန်လဲသိချာနားထောင်တော့တက္ကယဒိဋ္ဌိပဟာနာယပုဂ္ဂိုလ်တ attva ငါဆိုတဲ့အယူမှားတက္ကယဒိဋ္ဌိကိုပယ်ရှားဖို့ရာတတ္တိယဝိယဩမထောလှန်ကြီးဖြင့်အထက်ကနေအောက်ပေါက်အောင်အထိုးခံရသူကဲ့သို့၎င်းတရှမနောမတ္တကေခေါင်းမှမီအလောင်းခံရသူကဲ့သို့၎င်းဘိက္ခုယဟန်သည်တတော်မပြတ်မလသတိကရှုမှတ်လျက်ပရိပဇေကျင့်ကြံကြိုးကုပ်အာထုတ်ရာဤနားလည်လားမရှင်းဘူးလားပါတယ်တော့လူရင်းကအဲ့ဒီပုဂ္ဂိုလ်တ attva ငါဆိုတဲ့အတိမှားတက္ကရာဒိဋ္ဌိအတ္တဒိဋ္ဌိပယ်ရှားဖို့ရာအရေးတကြီးရှုမှတ်ပါကျိုးကျိုးဆာဆာရှုမှတ်ပါပြင်းပြင်းထန်ထန်ရှုမှတ်ပါတင်းတင်းရှုမှတ်ပါရှုမှတ်မှုချင်းဆက်ဆက်သောအောင်ရှုမှတ်ပါဒါပြောတာတက္ကရာဒိဋ္ဌိဗဟာနာယတက္ကရာဒိဋ္ဌိကိုပယ်ဖို့ရသတ္တောမပြတ်မလရှုမှတ်လျက်ဟောပါတယ်တော့မပြတ်မလရှုမှတ်လျက်စကားပြောနေရမှာတယ်လားငေးနေရမှာတယ်လားမှတ်လွတ်ပြီးမော့နေရမှာတယ်လားပါလောမှာတယ်စက္ကန့်တိုင်းမိနစ်တိုင်းအချိန်ရှိသမျှမပြတ်မလရှုမှတ်လျက်ပြိဋ္ဌိပစေကျင့်ကြံကြိုးကုပ်အားထုတ်ရာဤတဲ့ပါလောမှာတယ်မပြတ်မလရှုမှတ်ပြီးအားထုတ်ပါတဲ့ဘာလို့ဖို့လဲသက္ကာယဒိဋ္ဌိကိုပယ်ဖို့ဟုတ်ပြီလားဒါဖြင့်အဲ့ဒီသက္ကာဒိဋ္ဌိကိုပဲဖို့ဘလောက်များအရေးကြီးတယ်လေလို့ဆိုတော့တတ္တိယဝိယဩမတ်တော့လှန်ကြီးနဲ့အထက်ကနေအောက်ပေါက်အောင်အထိုးခံရသူကဲ့သို့၎င်းဥပမာဒရှမန္နောဝမတ္တကေခေါင်းမှမီအလောင်းခံရသူကဲ့သို့၎င်းပရိပဇေပြင်းပြင်းထန်ထန်တင်းတင်းရဲ့ရဲ့အရေးတကြီးကြိုးစားအထောက်ရာဤတဲ့ဟောပါတယ်တော့လှန်တဲ့အထက်ကနေအောက်ပေါအောင်ထိုးခံရတဲ့ပုဂ္ဂိုလ်ခေါင်းမိလောင်နေတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးလို့အရေးတကြီးဒီတက္ကာဒိဋ္ဌိမငြင်းရင်ဖြစ်မဖြစ်ပေဘူးဆိုတဲ့စိတ်နဲ့မပြတ်မလားဒလဇတ်ရှုမှတ်ပြီးတော့အထုတ်ပါဘုရားမိတ်ကြတာမြတ်စွာဘုရားမိတ်ကြတာပေါ့ပေါ့လေးမဟုတ်လားဟမ်အင်မတန်အရေးကြီးတယ်လို့မိတ်တာမဟုတ်လား very much important the most important မဟုတ်လားသိအရေးကြီးတယ်လှန်ထိုးခံရတဲ့လူဟာတဲ့အဲ့ဒီလှန်ကိုမြန်မြန်ဆွဲနှုတ်ပြီးတော့ဆေးကုဖို့ရအသက်ရှင်ဖို့ရအတွက်ဆေးကုဖို့အရေးကြီးတယ်တဲ့လှန်ကိုမြန်မြန်ပြန်ဆွဲနှုတ်ပြီးတော့ဆေးကုဖို့အရေးကြီးတယ်တဲ့ဒါဖြင့်ခေါင်းမီးလောင်တဲ့လူကတော့ဘာအရေးကြီးတော့အဲမီးကိုငြိမ့်ဖို့အရေးကြီးတယ်တဲ့အဲ့ဒီနှမျိုးတဲ့တဲ့တ attva မှာဖြစ်နေတဲ့အယူမှားသက္ကာယဒိဋ္ဌိပုဂ္ဂိုလ်တ attva ငါဆိုတဲ့အယူမှားကြီးကိုပယ်ရှားနိုင်ဖို့တရားရှုမှတ်ဖို့ကပိုအရေးကြီးတယ်တဲ့ခေါင်းမီလောင်နေတဲ့အဲ့ဒီမီမငြိမ့်မှန်တဲ့တဲ့ရှုမှတ်ပါအောင်တဲ့မီငြိမ့်ဖို့ရာကမီငြိမ့်လိုက်လို့မလို့အသက်ရှင်ရင်ဒီတဘဝပဲတဲ့တက္ကဒိဋ္ဌိမပယ်နိုင်ဘူးဆိုလို့ရှိရင်မပယ်နိုင်ရင်တော့တဘွားပြီးတဘွားဘွားတွေမြောက်များစွာဖြစ်တဲ့အခါကျတော့ဆင်းရဲကဘွားပေါင်းများစွာခံရမယ်ဒါကြောင့်မလို့မိငိမ့်သက်ဖို့တဲ့ဘာကပူရည်ကြည်လဲတက္ကဒိဋ္ဌိပယ်ဖို့ကပူရည်ကြည်တယ်ထို့အတူပဲ
လှန်နှုတ်ပြီးဆဲကုလို့အသက်ရှင်ရင်တဘဝပဲတဲ့တက္ကဒိဋ္ဌိကိုမရှုမှတ်လို့တက္ကဒိဋ္ဌိမပယ်နိုင်ဘူးဆိုလို့ရှိရင်တော့ဘဝပေါင်းများစွာဆင်းရဲကခံရအောင်မှာတဲ့ဒါကြောင့်ဘာဖို့တဲ့ဘာဖို့ကပိုအရေးကြီးတော့ဟဲ့လှမ်းနှုတ်ဖို့မိငိမ့်ဖို့တဲ့တက္ကရာဒိဋ္ဌိပယ်နိုင်အောင်ရှုမှတ်ဖို့ကပိုအရေးကြီးတယ်အဲ့ဒါပြောတာไก่เมษอพญาไม่จะได้สกากะลีตะคนน้อหอกล่ะสกากะลีตะคนล่ะแหมสกาอีตะคนเนาะไอ้สกากุ้งโหอเลอเนไล่หนาပြီးတော့จูจูซาซาชุบมัดได้ปုတ်กูဆိုလို့ရှိရင်ตักกายဒိဋ္ฐิမငြိမ့်နိုင်ဘူးล่ะမเปยช้าနိုင်ဘူးล่ะเปยช้าနိုင်တယ်ဒါပြောတာတတိယဝိယဩမတ်တော်တခြားမန္နောဝမတ္တကေတက္ကာယဒိဋ္ဌိပဟာနာယသတ္တောဘိက္ခုပရိပစေတတိယဝိယဩမတ်တော်လှန်တဲ့အထက်ကနေအောက်ပေါက်အောင်ထိုးခံရသူကဲ့သို့၎င်းတခြားမန္နောဝမတ္တကေကောင်းမှမီးအလောင်းခံရသူကဲ့သို့၎င်းတက္ကာယဒိဋ္ဌိပဟာနာယပုဂ္ဂိုလ်သတ္တဝါငါဆိုတဲ့အတိမှအမြင်မှအယူမှကိုပယ်ရှားဖို့ရာဘိက္ခုသန္တရာဘေးကိုကြောက်တဲ့ယောဂီသည်သတောမပြတ်မလရှုမှတ်လျက်ပြိပစေကြင်ကြံကြိုးကုပ်အားထုတ်ရ၏မရှင်းဘူးလားရှင်းတယ်နော်ယောဂီတို့တတိမထားမိလို့ပါယောဂီတို့အဲ့ဒါရွတ်ရွတ်နေတာပါမရွတ်ဘူးလားဘယ်တော့မှရွတ်တော့ဟမ်ဟမ်ဘာတဲ့တရားကုံတော့6ပါဘယ်ကုံတော့ပါလိမ့်ဩပဏိကောဟုတ်လားဩမနိကောအဝဥရှောင်းမိလောင်တော်လဲမတ္တဖဲနှင့်စိတ်ထဲရောက်အောင်ကတ်ဆောင်တိုက်တော်တရားတော်မြတ်ပါပေ၏စိတ်ထဲညံထဲမှာဒီအမှန်တရားကတ်နေအောင်အထုရမယ်တရားတဲ့အဝမိလောင်လဲမိငိမ့်ဖို့တဲ့ဒီတရားမိမိစိတ်တဏ္ဍမှာရှိဖို့ပိုရေးကြီးတဲ့ခေါင်းမိလောင်လဲမိငိမ့်ဖို့တဲ့ဒီတရားမိမိသဏ္ဍာန်မှာရှိနေဖို့အရေးကြီးတဲ့အတွက်တရားကိုပဲရှုမှတ်ပါအဲ့ဒါတော့အဲ့ဒီဂုံနဲ့ပြည့်စုံတဲ့တရားကိုဩပနေယိကာလို့ခေါ်သည်ဒီလိုမဟုတ်လားဩပနေယိကောအဝဥရှောင်းမိလောင်တော်လဲမတ္တဖဲနှင်စိတ်ထဲရောက်အောင်ကတ်ဆောင်တိုက်တော်တရားတော်မြတ်ပါပေ၏စိတ်ထဲကိုဒီအသည့်ရောက်နေဖို့တက္ကရာဒိဋ္ဌိပယ်ရှားနိုင်အောင်ဘယ်သည်လဲဆိုတော့သဘောအမျှပါလားမမြဲတဲ့သဘောတွေပါလားဆင်းရဲတဲ့သဘောတွေပါလားပုဂ္ဂိုလ်သတ္တဝါအတ္တမဟုတ်တဲ့သဘောတွေပါလားဆိုတဲ့အသည့်တရားစိတ်ထဲမှာအမြဲကပ်နေဖို့အဲ့ဒါကပိုအရေးကြီးတဲ့အတွေ့ခေါင်းမိလောင်တာတဲ့မိလောင်တဲ့အခါမိငိမ့်ဖို့တဲ့အဲ့ဒီဟာတက္ကရာဒိဋ္ဌိပယ်ဖို့ကပိုအရေးကြီးတဲ့အဝမီလောင်တာကိုမိငိမ့်ဖို့တဲ့တက္ကဒိဋ္ဌိပယ်နိုင်အောင်သဘာဝကိုသဘာဝမျှတာပဲလို့အမှန်တိုင်းသိတဲ့အသည့်ဉာဏ်ဆိုတဲ့တရားမိမိသဏ္ဍာန်မှာကပ်နေဖို့အရေးကြီးတယ်အဲ့ဒါပြောတာဩပနိကောအဝဥရှောင်းမိလောင်တော်လဲမတတ်ဖဲနှင်စိတ်ထဲရောက်အောင်ကပ်ဆောင်တိုက်သောတရားတော်မြတ်ပါပေသည်သဘောပေါက်လားအခုမှပဲဩပနေယိကသဘောပေါက်တော့နော်ဟုတ်လားပေါက်ပြီလားပေါက်ပါပြီကိုတွေးမဟုတ်သေးဘူးသဘောတရားပဲရှိသေးတယ်နော်သဘောတရားပေါက်တာကိုတွေးပေါက်ဖို့မလိုဘူးလားကိုတွေးပေါက်အောင်ကမပြတ်မလားရှုမှတ်နေရမည်ဟုတ်လားဆိုဘဂဝါတဓမ္မောရှင်တော်မြတ်ဗျာဟောမိန်ကြသည်လောကုတ္တရာ၉ပါး
မြတ်တရားသည်အဲဒီလောကုတ္တရာကိုးပါးကဘယ်ဟာတွေလဲမလေးပါဖိုလေးပါနိဗ္ဗာန်မဲ့အသည့်လေးဆင့်ဖိုအသည့်လေးဆင့်ဆင်းရဲငြိမ့်တဲ့နိဗ္ဗာန်ဟုတ်ကဲ့လားဘဂဝါဒါတမောရှင်တော်မြတ်ဖရာဟောမိန်ကြားသည်လောကုတ္တရာကိုပါမြတ်တရားသည်ဩပနေယိကောအဝုအရှောင်းမိလောင်တော်လဲမသက်ဖဲနှင်စိတ်ထဲရောက်အောင်ကဆောင်တိုက်တော်တရားတော်မြတ်ပါပေသည်အဝတ်မိလောင်လဲမိမငိမ့်နဲ့အုံးခေါင်းမိလောင်လဲမိမငိမ့်နဲ့အုံးဘာလို့ရမလို့တရားပဲမှတ်လိုက်အောင်အဲ့ဒီတရားကုသနာမှာအမြဲတမ်းကန့်နေအောင်တရားပဲမှတ်လိုက်အောင်နဲ့ဆိုဘဂဝါဒါဓမ္မောဒါအဲ့လိုစိတ်ထဲဒီတရားကတ်နေအောင်ဘယ်လိုဆောင်မနှုံသတောဘိက္ခုပရိပဇေသတောမပြတ်မလရှုမှတ်လျက်ပရိပဇေจิตจันจูกุอัธุยาอีတဲ့ပါတယ်တော့အဲရှုမှတ်နေပါတဲ့ရှုမှတ်နေလို့ရှိရင်ဒီတရားမိမိသနာကတ်နေတာပဲတဲ့ဟုတ်ကဲ့လားအဲ့ဒါအဲ့လိုတရားမိမိတဏ္ဍာန်ကတ်နေတယ်ဆိုတာသူများပြောလို့ယုံရမှာလားကိုယ်တိုင်ရှုမှတ်ကြည့်လို့ကိုယ်တဏ္ဍာန်တရားတွေ့မှာယုံရမှာလားဟုတ်ကလားသူများပြောတဲ့စကားနဲ့ယုံရတာလားကိုယ်တွေ့မှုယုံရတာလားဟုတ်ကလားသိကြလားဘသူပြောတော့မတ်စွာဘုရားဘယ်တော့ကပြောတော့သက်တော်ထင်ရှားရှိစဉ်တုန်းကဟုတ်တယ်မဟုတ်လားနားထောင်ကြည့်ပါဘဂဝါဒါဓမ္မောရှင်တော်မြတ်ဘုရားဟောမိန့်ကြားသည်လောကုတ္တရာကိုဝမြတ်တရားသည်တန်ဒိဋ္ဌိကောသူများပြောကြားစကားနှင့်မျှမယုံရပဲကျမ်းမကိုယ်တိုင်သိမြင်နိုင်သောတရားတော်မြတ်ပါပေသည်ဟုတ်လားအဲဒီနေ့သန္တိဋ္ဌိကလည်းနားလည်သွားပြီနော်ဩပနေယိကလည်းနားလည်သွားပြီဆိုဘဂဝါဒါတမောရှင်တော်မြတ်ဖရာဟောမိန်ကြားသည်လောကုတ္တရာကိုပါမြတ်တရားသည်တန်ဒိဋ္ဌိကောသူများပြောကြစကားနှင့်မြမယုံရပဲကျမ်းနာကိုယ်တိုင်သိမြင်နိုင်သောတရားတော်မြတ်ပါပေသည်
ဆုကိုယ်ကိုယ်တိုင်ယုတ်တရားကိုရှုမှတ်ရင်ယုတ်ရဲ့သဘာဝမမြဲစင်ရဲ့ပုဂ္ဂိုလ်တ attva အတ္တမဟုတ်ဆိုတာကိုယ်တိုင်သိတာပဲကိုယ်ကိုယ်တိုင်နံတရားကိုရှုမှတ်ရင်လည်းစိတ်နံရဲ့ပုဂ္ဂိုလ်မဟုတ်တဲ့သဘောတ attva မဟုတ်တဲ့ပုဂ္ဂိုလ်အတ္တမဟုတ်တဲ့သဘောမမြဲတဲ့သဘောစင်ရဲ့သဘောဒီသဘောတွေကိုယ်ရကိုယ်တိုင်မသိဘူးလားသိတယ်အဲ့ဒါတစုံတစ်ယောက်ကခင်ဗျားတို့ဘယ်လိုပြောနေလဲကျွန်တော်တော့မယုံပါဘူးကြည်ကြင့်မိမယ်လို့သိကြမှာသိမှာပါလို့အဲ့ဒါလို့ပြောရင်အဲ့ဒီလူကိုနှထင်ဆွဲထိုးဖို့မကောင်းလားဟမ်မကောင်းလားဒါပြင်ဘာလို့ဖို့ကောင်းတော့ကိုင်းမယုံရင်လာခဲ့လေချမ်းမြေလာခဲ့ပါဆရာတော်တွေရှုမှတ်ညွှန်ကြားတဲ့အတိုင်းစူးစူးဆိုင်ဆိုင်စေစေဆဆစိတ်စိတ်သာရှုမှတ်ပါမုတ်ချတိရစေမယ်မခေါ်နိုင်ဘူးလားခေါ်နိုင်နေတကယ်စူးစူးဆိုင်ဆိုင်စေစေဆဆစိတ်စိတ်သာစကားမပြောပဲမငေးပဲမမောပဲစာမကြည့်ပဲစာမရေးပဲသာရှုမှတ်တယ်ဆိုလို့ရှိရင်တော့သူသိမှာဟုတ်လားအဲ့လိုများမခေါ်ဝန်းဘူးလားဩတရားကမှန်လို့လားမှားလို့လားဟုတ်ကလားဧဟိပတိကောလာကေသမ္မာရှုသမ္မာဟုဝန္တာရှင်လိုက်ဖိတ်ခေါ်တိုက်တော်တရားတော်မြတ်ပါပေ၏ဟုတ်လားစိန်ခေါ်ဝန်းတဲ့တရားဆိုဘဂဝါဒါဓမ္မောရှင်တော်မြတ်ဖရာဟောမိတ်ကြသည်လောကုတ္တရာကိုပါမြတ်တရားသည်ဧဟိပတိကောလာခဲ့ဇမ္မာရှုဇမ္မာဟုဝန္တာရှင်လိုက်ဖိတ်ခေါ်တိုက်သောတရားတော်မြတ်ပါပေ၏သို့Yeah.
မြတ်စွာဘုရားရဲ့တရားကယုံဟဲ့ယုံဟဲ့မယုံရင်နင်တို့မှားတယ်လို့အဲ့ဒီစကားယုံပြီးတော့ယုံရတာလားဘယ်လိုလဲကိုယ်တိုင်ကျင့်တော့ကိုယ်တိုင်သိလို့ဟုတ်ပါလားလို့ယုံရတာဟုတ်ကဲ့လားအဲ့ဒီတော့စိတ်မခေါ်ရဘူးလားခေါ်ရတယ်ဒါကြောင့်ဒီတရားဟောရတာအများသိအရသာရှိတယ်ဘုန်းကြီးတို့နိုင်နိုင်ငံနေလျှောက်ဟောလည်းပဲကိုတရားကမှန်းနေတော့ဘယ်ဘယ်ချိန်ဆိုကောက်ခေါ်လိုက်ခေါ်ရတယ်အထုတ်ခြင်းနဲ့ဆိုဆက်ချင်းအထုတ်ခိုင်းဒီတော့အဲ့ဒါလို့လာပြီးတော့ရှုစမ်းမှလို့စိန်ခေါ်လို့လာပြီးတော့ရှုတယ်စူးစူးဆိုင်ဆိုင်စေစေဆတ်ဆတ်ယုတ်တဘာဝဖြစ်ထင်ကြတော့ယုတ်တဘာဝရှုတယ်နန္တဘာဝထင်ကြတော့နန္တဘာဝရှုတယ်အဲ့ဒါလို့ရှုတဲ့အခါကျတော့အမေရှုတော့သားမသိပေဘူးလားဟမ်သိဘူးလားဒါဖြင့်အမေရှုတော့ဘယ်သူသိတော့ဟုတ်ကဲ့လားသားရှုတော့သားပဲသိတယ်အဖေရှုတော့အဖေပဲသိတယ်သမီးရှုတော့ဟုတ်ကဲ့လားရှုတဲ့ပုံကိုယ်တိုင်းရှုတဲ့ပုံကိုယ်တိုင်းဟာကိုစီကိုငါကိုတရားကိုသိမသွားဘူးလားသိသွားတယ်ကိုစီကိုငါမရှုရင်တော့ဖြင့်မသိဘူးသူတော်မအငါပြီးအရှုခိုင်းရင်ဟောဟုတ်ကဲ့လားရွှေကုံပေါ်မှာတော့အငါးဖျားရှိခိုးတာတော့အငါးရေချမ်းကပန်းကတာတော့ရှိတယ်မဟုတ်လားအဲအဲ့ဒါကတော့နားထောင်လို့ကုသဖြစ်ကောင်းဖြစ်မှာပေါ့လေအခုဒီဟာကတော့အငါးရှိမယ်ဆိုလို့ရှိရင်ဘာရမလဲဟုတ်ကဲ့လားဘယ်သူရှိမှဘယ်သူရသလဲကိုရှိမှကိုရတယ်ဟုတ်ကဲ့လားမသေးကြဘူးလားသေးကြတယ်သူများရှုနိုင်အောင်တိုက်တွန်းလို့သူများရှုသူများပဲရတယ်တိုက်တွန်းတဲ့လူရလားမရဘူးဘဂဝါတဓမ္မောရှင်တော်မြတ်ဖရာဟောမိန်ကြသည်လောကုတ္တရာကိုဘမြတ်တရားသည်ဝိညူဟိသစ္စာတိမြင်ပညာရှင်ရှင်းပါအရိယာများသည်သာလျှင်ပစ္စတံဝေရိတဘောကိုစီကိုငါတိယခံစားရသောတရားတော်မြတ်ပါပေ၏သစ္စာသိမြင်ပညာရှိ၈ပါးဆိုတာအရိယပုဂ္ဂိုလ်၈ပါးပြောတာအရိယသစ္စာ၄ပါးသိမှအရိယပုဂ္ဂိုလ်ဖြစ်တာဟုတ်လောကီသစ္စာ၄ပါးသိုံနဲ့တော့မဖြစ်သေးဘူးညာအရိယသစ္စာ၄ပါးသိပြီဆိုလို့ရှိရင်တော့အရိယပုဂ္ဂိုလ်ဖြစ်ပြီးအဲ့ဒီပုဂ္ဂိုလ်က၈ယောက်သောတာပတ္တိမဲ့ရတဲ့ပုဂ္ဂိုလ်ကသောတာပတ္တိမဲ့ညာနဲ့အရိယသစ္စာလေးပါးသိတယ်သူမဲ့တရားသူသိတယ်သက္ကရာဂံပုဂ္ဂိုလ်ကသက္ကရာဂမိမဲ့ဖို့သိတယ်အနာဂံပုဂ္ဂိုလ်ကအနာဂမိမဲ့ဖို့သိတယ်အရဟယန္တာပုဂ္ဂိုလ်ကယန္တာမဲ့ဖို့သိတယ်ဝိပဿနာအဲ့ဒီမဲ့မရသေးဖို့မရသေးတဲ့ဝိပဿနာရှုစေပုဂ္ဂိုလ်ကသူ့ဝိပဿနာအသိမသိဘူးလားရုပ်ရဲ့ဖြစ်ပြီးပြည့်သွားလို့မမြဲတဲ့သဘောတည်တယ်ဖြစ်ပြမပြတ်နှိမ့်ဆက်လို့ဆင်းရဲတဲ့သဘောတည်တယ်ပုဂ္ဂိုလ်သတ္တဝါအတ္တအသက်ဝိညာဉ်ရဲ့လို့မရှိဘူးမပြတ်ဖြစ်ပြနေတဲ့ရုပ်သဘာဝနာမ်သဘာဝမျှသာပဲလို့အနတ္တကိုတည်တယ်ဘသူတည်တာတော့ဥပဒနာရှုစဲယောဂီတည်သည်ဟုတ်တယ်မဟုတ်လားအဲ့တော့သူတရားနဲ့သူတည်ကြတာပဲဒါကြောင့်ပိစတံဝိရိတဘောကိုစီကိုငါတိယခံစားရသောတရားတော်မြတ်ပါပေ၏မသေးကြဘူးလားဒီနေ့မှပဲတရားရှိခိုးလို့ပိုးကောင်းသွားတယ်နော်ဟုတ်ကလားတရားရှိခိုးလို့ဒီနေ့မှပိုးကောင်းသွားဘာကြောင့်ပိုးပြီးတော့သဘောပေါ်သွားလို့နော်ဘာဖြစ်သွားလို့သဘောပေါက်သွားလို့နော်ဆိုဘဂဝါဒါဓမ္မောရှင်တော်မြတ်ဖရာဟောမိန်ကြသည်လောကုတ္တရာကိုယ်ပါမြတ်တရားသည်ပစ္စတံဝေရိတဘော
ဝိညူဟိသစ္စာတိမြင်ပညာရှင်ရှစ်ပါအရိယာများသည်သာလျှင်ပစ္စတံဝေဒိတဘောကိုစီကိုငါသိရခံစားရသောတရားတော်မြတ်ပါပေသည်သို ဒါဖြင့်အဲ့ဒါလို့သိရတာဟာအခုကျင့်နေဆိုလို့ရှိရင်နောက်ဘဝကြမှာသိရတာလားဘယ်လိုလဲအခုကျင့်ဟုတ်ကဲ့လားအဲ့ဒီအခုကျင့်အခုအကျိုးရတာဟာဝိပဿနာမှာကနည်းနည်းနှေးသေးတယ်အရိယမဲ့ဖို့ကြတော့မြန်နေวิปัสสนาแล้วเวอะคุจินโลชิยอะคุตมะริยาโลชิยอะคุเวฉันทะตอเดอะคาอะคุตมะริยาบิโซโลชิยอะคุโยทะโบนันทะโบตี้ตะละตี้ตอเดดิโลมุหล่ะเอรากะณีธีเดโหอริยะเมเนผูจารอตุหาโปเมียนเนเมสิกคะเลဖြတ်ခနဲ့ဖြစ်ပြီးလိုက်တာเนနောက်တစ်စိတ်အဲ့ဒီเมสิกคะเลပြတ်သွားပြီးလို့နောက်တစ်စိတ်ဖြစ်ပြီးဆိုရင်အဲ့ဒီစိတ်ဟာဖူစိတ်ပဲဖို့ဆိုတာကအကျိုးမက်ဆိတ်ကမက်ဆိတ်ထဲမှာပါတဲ့အသိဉာဏ်ကကိလေသာကိုပယ်သတ်ပြလိုက်ရောအဲ့တော့ကိလေသာငြိမ့်သွားရောလောဘဒေါသကိလေသာငြိမ့်သွားပြီဆိုတော့အဲ့ဒီမက်ဆိတ်ကလေးပြက်သွားပြီးတော့နောက်ကစိတ်တစိတ်ဖြစ်တဲ့အခါကျတော့နောက်စိတ်ထဲမှာခုနကိလေသာတွေရှိအောင်မလားအဲ့တော့နောက်ကကိလေသာတွေဟာကိလေနောက်ကစိတ်တွေဟာကိလေသာငြိမ့်နေတဲ့စိတ်တွေမဖြစ်ဘူးလားအဲ့ဒီကိလေသာငြိမ့်နေတဲ့စိတ်ဆိုတဲ့အကျိုးတရားဟာရှေ့ကမက်စိတ်ထဲမှာပါတဲ့ဉာဏ်ကကိလေသာကိုပယ်ပြစ်လိုက်လို့ဖြစ်ပေါ်လာတဲ့အကျိုးမဟုတ်လားအဲ့တော့ရှေ့စိတ်ကလေးဖြုတ်ခနဲ့မက်စိတ်ကလေးဖြုတ်ခနဲ့ပြက်သွားပြီးတာနဲ့နောက်ကဖြစ်ပေါ်လာတဲ့စိတ်ထဲမှာကိလေသာကမရှိတော့ဟုတ်ကဲ့လားအဲ့ဒီစိတ်ကိုဖူစိတ်လို့ခေါ်တယ်ဒါဖြင့်အဲ့ဒီမက်စိတ်ဖြစ်ပြီးတော့ဖူစိတ်ဖြစ်တာဘယ်လောက်ကြာသလဲတဏှာကြီးလားနှစ်နာရီလားတဘောချလားဘယ်လောက်ကြာချက်ချင်းပဲဟုတ်ကဲ့လားမက်ဆိတ်ပြက်ပြီးတာနဲ့နောက်ကဖို့စိတ်ဆိုတဲ့အကျိုးစိတ်ကလေးအကျိုးစိတ်ဆိုတာဘာလဲဆိုကိလေသာကင်းနေတဲ့စိတ်ကလေးပြောတာဟုတ်ကဲ့လားရှင်းကမက်ဆိတ်ထဲမှာပါတဲ့ဉာဏ်ကတာကိလေသာကိုမပယ်တတ်ရသေးဘူးဆိုရင်နောက်ကစိတ်မှာကိလေသာကရှိသေးပဲဖြစ်နေမှာမဟုတ်လားအဲ့တော့သူဟာမက်ဆိတ်ရဲ့အကျိုးမဖြစ်နိုင်တော့ရှေ့ကမက်ဆိတ်ထဲမှာပါတဲ့ညာကကိလေသာကိုပယ်သတ်ပြလိုက်တော့နောက်တစ်စိတ်ဖြစ်လာတဲ့အခါမှာဖြစ်ပေါ်လာတဲ့စိတ်ထဲမှာကိလေသာမရှိတော့မပါတော့ဘူး။ဘာကြောင့်မပါခြင်းအကျိုးရသလဲဆိုတော့ရှေ့ကမက်ဆိတ်ကကိလေသာတတ်လိုက်ခြင်းကြောင့်ကိလေသာကင်းတဲ့စိတ်ဖြစ်ခြင်းအကျိုးရတယ်။အဲ့ဒီအကျိုးစိတ်ကိုဖို့စိတ်ခဏမလားဒါပေမဲ့လို့ဝိပဿနာမှာလည်းပဲ
วิปัสสนาตมาริဖြစ်တယ်วิปัสสนาญาณဖြစ်တယ်ဆိုလို့ရှိရင်တော့အဲ့ဒီအခိုက်အတန့်မှာကိလေသာဖြစ်သလားမဖြစ်ဘူးချက်ချင်းအကျိုးမရဘူးလားရတယ်ဒါပေမဲ့ तू ကတော့ပြန်ပြန်ဖြစ်နိုင်တယ်မက်ကပယ်တက်လိုက်တဲ့ကိလေသာကတော့ပြန်ပြီးတော့မဖြစ်တော့ဘူးအနုပါဒနိရောဓဒါကြောင့်ဘဂဝါတဓမ္မရှင်တော်မြတ်ဖရာဟောမိန်ကြားသည်မဲ့လေးပါးတရားတော်မြတ်သည်အဂါလိကောအချိန်မလင်မဖြစ်မနေဖို့စိတ်ဆိုတဲ့အကျိုးကိုပေးခြင်းသဘောပေးတတ်သောတရားတော်မြတ်ပါပေသည်အချိန်မလင်မဖြစ်မနေချက်ချင်းအကျိုးပေးသောတရားတော်မြတ်ပေသည်ဘာအကျိုးပေးသလဲဆိုတော့ကိလေသာကင်းတဲ့ဖို့စိတ်ဆိုတဲ့အကျိုးကိုချက်ချင်းဖြစ်ပေါ်စေတယ်အချိန်မချားဘူးဟုတ်ကဲ့လားဆိုဘဂဝါတဓမ္မောရှင်တော်မြတ်ဖရာဟောမိန်ကြားသည်မလေးပါးတရားတော်မြတ်သည်အဂါလိကောအချိန်မလင့်မဖြစ်မနေချက်ချင်းအကျိုးပေးသောတရားတော်မြတ်ပါပေ၏သို့ဒါလို့ကိုယ်တိုင်ကျင့်ကိုယ်တိုင်သိကိုယ်တိုင်ကိလေသာငြိမ်းဆင်းရဲငြိမ်းတယ်ဒါလည်းပဲအချိန်ဆိုင်ရနေဘူးကျင့်တဲ့အချိန်မှာပဲကိလေသာငြိမ်းဆင်းရဲငြိမ်းတယ်ဆိုတော့တရားရဲ့သဘာဝတွေအဲ့ဒီသဘောတရားတွေကိုဘာကြောင့်များသိရခံစားရတာတော့မြတ်စွာဘုရားကသာစနစ်တကျသေးသေးချာချာမဟောခဲ့ရင်စနစ်တကျကျင့်တတ်ပါမလားမကျင့်နိုင်ရင်ဒီလိုသိနိုင်မှာမလားအဲ့တော့မြတ်စွာဘုရားတရားဟောကောင်းလို့ပေါ့မဟုတ်လားဘယ်သူတရားဟောကောင်းလို့တော့အဲ့ဒီတရားဟောကောင်းတာကိုပဲသွက်ခါတော်လို့ခေါ်တာသွက်ခါတော်သူကောင်းစွာအက်ခါတော်ဟောထားအပ်သောတရားတော်မြတ်ပါပေသည်သွက်ခါတော်ကောင်းစွာဟောထားတဲ့တရားတဲ့ဘလို့ကောင်းတာလဲဆိုတော့အစမှလည်းကောင်းတယ်အလယ်မှလည်းကောင်းတယ်အဆုံးမှလည်းကောင်းတယ်ကောင်းခြင်းသုံးများနဲ့ပြည့်စုံအောင်ဟောထားလို့တဲ့အစကောင်းတာဆိုတာသီလကျင့်ညာသီလကျင့်မှသီလစင်ကြယ်မှတရားထုတ်တဲ့အခါသမာဓိဖြစ်မယ်ဟောသီလဆိုတဲ့အစကောင်းမှုလဲဟောတယ်။နောက်သမာဓိစိတ်တည်ငြိမ်မှပဲယုတ်သဘောနံသဘောတိတက္ကဒိဋ္ဌိအတ္တဒိဋ္ဌိကင်းပြီးတော့ကိလေသာငြိမ်ဆင်းရဲငြိမ်မယ်။ဒါကြောင့်စိတ်တည်ငြိမ်အောင်ကြိုးစားအထောက်ကြသမာဓိအလဲ။ဟုတ်ကဲ့လား။အစကပါလဲသီလအလဲကသမာဓိအဲ့လိုစိတ်တည်ငြိမ်မှုသမာဓိရပြီဆိုလို့ရှိရင်ခန္ဓာပြောတဲ့အတိုင်းရုပ်သဘာဝနာမ်သဘာဝအမှန်တိုင်းသိမလားဟုတ်လားသိပါဘူးအဲ့ဒီအသည့်တွေအစင်းမြင်တဲ့အခါကျတော့နောက်ဆုံးမှမဲ့အသည့်ဖို့အသည့်ဆိုင်မသွားဘူးလားဆိုင်ပါဘူးအဲ့ဒါလို့ဆိုလို့ရှိရင်ဆုံးရောပေါ့မဲ့အသည့်ဖို့အသည့်ရဖို့အားထုတ်နေတာမဟုတ်လားအဲမဲ့အသည့်ဖို့အသည့်ရတော့အဆုံးအဲ့ဒီတော့အသည့်ခေါ်တဲ့ပညာကအဆုံးဘသူဟာအစလဲဘသူဟာအလဲလဲဘသူဟာအဆုံးလဲဝိပဿနာပညာမဲ့ဖို့ပညာကအဆုံး
အဲ့ဒီသုံးပါးလုံးကောင်းအောင်ဟောထားတဲ့တရားမှုသွဲခါဒဂုံနဲ့ပြည့်စုံတယ်လို့ခေါ်တယ်။ဟုတ်ကဲ့လား။ဒါပေမဲ့ဘုန်းကြီးတို့တရားဂုံတော်မြန်မာပြည်မှာတော့အများသိလွယ်တာကိုထည့်ထားတယ်။သွဲခါတော်နာစဉ်ချမ်းသာကြင်ချမ်းသာ၍ချမ်းသာမြတ်မှန်အေးနိဗ္ဗာန်ဟုဟော။အစကပါတယ်တော့ဟောတရားမနာပဲနဲ့ကျင့်တာမလားလို့ရောက်လာတယ်ဆိုလို့ရှိရင်အလုပ်ပေးတရားနိုင်ရတယ်မဟုတ်လားမနာပဲနဲ့ကျင့်တတ်ပါမလားအဲ့ဒီနာတော့အခါမှလည်းပဲကိလေသာငြိမ်းတော့ချမ်းသာတယ်နောက်လက်တွေ့ကျင့်တဲ့အခါကျတော့လည်းပဲကိလေသာငြိမ်းတော့ချမ်းသာတယ်ကျင့်လို့မလို့မဉ္ဇဉ်ဖူဉ္ဇဉ်နိဗ္ဗာန်ရတော့လေကိလေသာငြိမ်းလို့ချမ်းသာတယ်။နာခြင်းအစကျင့်ခြင်းအလေမဉ္ဇဉ်ဖူဉ္ဇဉ်နိဗ္ဗာန်ရခြင်းအဆုံးဆိုတဲ့သုံးပါးလုံးကောင်းခြင်းနဲ့ပြည့်စုံအောင်မြတ်စွာဘုရားအဟောကောင်းလို့မို့ဒီတရားတွေဒီလိုသိရတွေ့ရကိလေသာငြိမ်းဆင်းရဲငြိမ်းရတယ်မဟုတ်ဘူးလား။ဒါကြောင့်သွက်ခါဒဆိုတာမြတ်စွာဘုရားကောင်းစွာဟောထားတဲ့တရားဟုတ်ကလားဆိုဘဂဝါတဓမ္မောရှင်တော်မြတ်ဘုရားဟောမိန်ကြသည်မလေးပါဖူလေးပါနိဗ္ဗာန်ပရိယအာဖြင့်ဆယ်ပါးသောတရားတော်မြတ်သည်သွက်ခါတော်နာစဉ်ချမ်းသာကျင့်ချမ်းသာ၍ချမ်းသာမြတ်မှန်အေးနိဗ္ဗာန်ဟုသုံးတန်ကောင်းခြင်းပြည့်စုံလျင်အောင်ရှင်လင်းဟောကြတော်မူအပ်သောတရားတော်မြတ်ပါပေ၏ကုံတော်6ပါးဟာလက်တွေ့အားထုတ်တဲ့ပုဂ္ဂိုလ်မှပဲရှင်းရှင်းလင်းလင်းသဘောပေါက်ပြီးတော့သိနိုင်သည်လက်တွေ့အားမထုတ်တဲ့ပုဂ္ဂိုလ်ကတော့သဘောတရားအနေနဲ့အပေါ်ယံရှမ်းပြီးတော့ပဲသိတယ်နည်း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 မသိနိုင်ဘူးဟုတ်ကဲ့လားဒါကြောင့်အဲ့ဒီတရားကုံတော်6ပါးကိုမိမိတို့ကိုယ်တွေ့အနေနဲ့စူးစူးနဲ့နဲ့ကြည့်သိအောင်မပြတ်မလားစက္ကန့်တိုင်းမိနစ်တိုင်းစူးစူးဆိုင်ဆိုင်စေ့စေ့ဆက်ဆက်ရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအားဖြင့်တရားဂုဏ်တော်6ပါးမိမိတို့တဏ္ဍာမဖြစ်ပွားနေသည်ဆိုတဲ့သဘောနားလေသဘောပေါက်နိုင်အောင်ကြင်ကြံကြိုးစားအထောက်နိုင်ကြပါစေ